ကျွန်တော်ကအဲ့ဒီမှာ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 ကျွ
ောင်းမလေးတွေချိကြတာပဲလေကျွန်တော်တို့ကဒါကတော့နားလည်ပြရမှာပဲကျွန်တော်တော်လည်းအိုင်တဲ့ဒီဘောမိတ်ဆက်တော့လည်းကျွန်တော်ပါဝင်ပြီးတော့ကူညီပေးတာပဲအဲ့တော့ဒီပွဲမှာလည်းကျွန်တော်ပွဲတက်ဖြစ်တော့ပွဲတက်ဖြစ်ပြီးဆိုအမှန်တမ်းပြောရင်တော့ကျွန်တော်တို့ပရိသတ်အနေနဲ့ public မှာတော့တိတ်မဆုံးဖြစ်သေးဘူးပေါ့ကျွန်တော်ရှိုးဝဲကြီးတွေအရွယ်ဘူးလို့မျိုးပွဲလေးမှာပြန်ဆုံးရတော့ရေကုန်မိပါတယ်ဟုတ်အဲ့ Okay အဲ့တော့ဘောရအတိုင်းပေါ့ကျွန်တော်တယောက်တည်းဆိုရင်ကျွန်တော်ညိနေလေးယောက်ပေါင်းရင်တော့ကျွန်တော်မညိဘူးပေါ့အဲ့လိုနည်းနည်း heat ပေါ့ကျွန်တော် energy ပေါ့လေးယောက်ပေါင်းတဲ့ energy ရအဲ့ကြောင့်မတူတာပေါ့တစ်ချင်းလောက်တာပရိသတ်တွေကကျွန်တော်လှုပ်တာကြိုက်တဲ့လူတွေပေါ့ကျွန်တော်ဘာလို့လို့ကြိုက်ရတာကျွန်တော်ပရိသတ်ပဲအဓိကတော့ပေါ့တော့ဘယ်လိုပြောမလဲကိုသဘောမချတဲ့အရာတခုကဘယ်သူမှအတင်းမကြိုက်ဘူးကွာအဲ့တော့ကျွန်တော်ပြိတ္တကတော့ကျွန်တော်လုပ်တဲ့အရာတွေကိုဘယ်လိုလက်ခံလဲပြီးတော့ကျွန်တော်တဲ့အရာတွေကိုနားလဲအဲ့အလိုလူတွေကတော့ကျွန်တော်ပြိတ္တအဲ့လိုလူတွေကြိုက်ကြနောက်ပတ်ကိုတော့ဘုရားကိုတော့ဘုရားတော့ဘာပေါ့အဓိကတော့ကျွန်တော်ကအခုခွေတော့ဘုလုံးများတော့နှစ်ကကြာပြီဒါပေမဲ့လည်းအချိန်ကြီးရဲရဲကြောင့်ပေါ့မထွက်နိုင်သေးရကျွန်တော်လည်းမထွက်နိုင်သေးဘူးပြီးတော့ရွေးနေရပေါ့ကျွန်တော်ထွက်ချင်တဲ့အချိန်ကျရင်တော့ကောက်ထွက်လိုက်တော့အမပေါ်ပါဦးချင်းလောက်ရတာချင်းလောက်ရတာအရင်ကတော့ပေါ်ပါတယ်အမနောက်ပိုင်းမပေါ်ပါတော့အဲ့လိုမျိုးဘယ်လိုပြောမလဲကျွန်တော်တို့ဒီတချင်းတစ်ပုတ်ကြီးထွက်လာဖို့လို့ကအဓိကဈေးမြင့်အဲရင်းမြင့်ပေါ့ရင်းမြင့်ရှိရပြအဲရင်းမြင့်ကျွန်တော်နောက်ပိုင်းရှားသွားပြောရမယ်ဆိုရင်ဗျာအဲ့ချစ်တဲ့ချင်းတဲ့ပုဂ္ဂိုလ်ချင်းတဲ့စိတ်မှရှိမှပဲရေးလို့ရမယ်မုန်းတဲ့ချင်းတဲ့ပုဂ္ဂိုလ်မုန်းတဲ့စိတ်ရှိမှပဲရေးလို့ရဒါပေမဲ့အဲ့လိုဟာတွေကတကယ်ကြီးအစ်စင်မှမဟုတ်တော့ဘူးတဖြည်းဖြည်းနဲ့အစ်စင်မှအာချိန်ကြာလာနဲ့အမြကြီးများလာရွေးလာရဆိုရင်အာရေးရတာရက်ခက်လာအဲ့ပေါ်ချစ်တဲ့ချင်းတဲ့ပုဂ္ဂိုလ်ဘာလို့လဲဆိုတော့ကျွန်တော်ချစ်တဲ့လူတို့လည်းချစ်တဲ့ချင်းမျိုးစုပေါင်းမှပဲလေအဲ့ဒါမှအဲ့လိုမျိုးဆိုအဲ့ရနဲ့ပတ်သက်ပြီးတော့တချို့လည်းပြောတာပေါ့ချစ်တဲ့ချင်းမျိုးအလွမ်းချင်းနေပဲဆိုရဲဆိုတာဒါပေမဲ့ကျွန်တော်ရဲ့ပရိသတ်ကတော့သိပါတယ်ကျွန်တော်မလို့ရေးဆိုလဲဆိုကျွန်တော်အကုန်ပေါ့ကျွန်တော်ရဲ့စိတ်ခံစားချက်တိုင်းပဲလုပ်သွားတဲ့အရာတွေပေါ့မှာအာပရိသတ်ကလည်းကြိုက်ကြတယ်ညားပါပဲအရင်အတင်းကြီးလှုပ်ရလာတာမရှိဘူးကျွန်တော်ချစ်တဲ့သူပေါ့ကျွန်တော်ချစ်တယ်တယ်ကျွန်တော်ချစ်တယ်တော့မဟုတ်ချစ်တယ်တယ်ဆိုကျွန်တော်ရဲ့ချစ်တဲ့စိတ်ကတတိယဆန်တွေရောလူတွေရောကျွန်တော်ပြီးတော့မိသားစုလည်းချစ်တယ်တယ်ပတ်ဝန်းကျင်တွေလည်းချစ်တယ်တကယ်ချင်းတွေလည်းချစ်တယ်တယ်ကျွန်တော်ကဘယ်လိုလဲချစ်တတ်တဲ့လူတွေကျွန်တော်တို့လည်းဘယ်လိုလဲချစ်ကြအလွမ်းချစ်တဲ့အခါကိုအဆင်မပြေဘူးကျွန်တော်သူပြောနေရတယ်အဲ့တော့မတွက်ပြေဘူးသိပြီအလွမ်းဖို့မရအောင်ချစ်ရမရလုံးဝမလွမ်းနေဘူးဟောဒါအဲ့တော့ချစ်တာကိုချစ်တော့လည်းလုပ်ပေးရပါဘောအဲ့လိုတော့ဒါတက်ပေါ့ဟုတ်ဟုတ်ချစ်လို့ကျူးတာပေါ့ကျွန်တော်ဟောမချစ်ဘဲနဲ့တော့ဘူးကကျူးမှာအဲ့ပေါ့ကျွန်တော်ကအမှန်တမ်းပြောရင်တော့ကျွန်တော်ချစ်တဲ့အရာကိုတော့ကျွန်တော်ကပေါ်ပြပါတယ်ကျွန်တော်ချစ်တဲ့အရာကိုကျွန်တော်ပေါ်ပြတဲ့တဲ့လူမပြတဲ့ပဲတိုးရတဲ့လူမျိုးတော့မဟုတ်ပါအဲ့ကြောင့်သူတို့လည်းချစ်တဲ့တာပဲသူတို့လည်းသူတို့ကောင်းလေးတွေသူတို့ကောင်းမလေးတွေချစ်ကြတာပဲလေကျွန်တော်ကဒါကတော့နားလည်ပေးရမှာပဲကျွန်တော်အဲ့လိုရမ်းပြောနေရလေမဟုတ်ကျွန်တော်ဘယ်လိုလဲပျော်တာတော့မဟုတ်ဘူးကျွန်တော်ကဒီတိုင်းအရင်ကြီးအခက်ခဲဘယ်လိုလဲဘယ်လိုပြောမလဲကျွန်တော်တို့စိတ်ပင်ပန်းမဲ့အရာမရှိသေးတဲ့အချိန်ပေါ့အရင်ကြီးကျွန်တော်ဘာလို့ဆိုတော့ကျွန်တော်ရှေ့လျှောက်ရှေ့မှာလည်းတချင်းနေလိုရင်းနဲ့စိတ်ပင်ပန်းခဲ့ရရင်လည်းဆိုတော့ဒီအချိန်မှာကျွန်တော်ခဏလေးတပင်းချနိုင်တယ်ပေါ့အဲ့လိုအချိန်လေးပါပဲပျော်ရဲအချိန်လေးတော့မဟုတ်ပါဘူးဒါကတော့ live တိုင်တဲ့တချင်းနဲ့ကတော့ကျွန်တော်တို့ကဒီလိုပေါ့ပြန်ပါပရိသတ်တွေပြားတဲ့ဟာကြကျွန်တော်တို့ရဲ့အမှုပညာကိုပြားတယ် live တိုင်မှာကြကျွန်တော်တို့ရဲ့ဒီပေါ့ကျွန်တော်တို့ဘသူ့ကိုချစ်တယ်ကျွန်တော်တို့ဘသူ့ကိုတန်ဖိုးထားတယ်ကျွန်တော်တို့ဘသူ့ရင်းနဲ့ပေါင်းသင်းဆက်ဆံနေရတာ live time ပြဒီလိုပါပဲအဲ့ဒါတော့ချစ်တဲ့တဲ့ရတာကိုကြီးချစ်တာတကယ်အသေးခွဲရတဲ့ချစ်ချင်တော့ပြောအသေးခွဲမှဆိုဘလို့ပြောမလဲကျွန်တော်အသေးခွဲတာကြတော့ကျွန်တော်ပြောတယ်ဘူးပေါ့ကျွန်တော်ကြလဲကျွန်တော်လည်းပရိသတ်ပါပဲကျွန်တော်ပရိသတ်ဖြစ်ဘူးဆိုတော့ဒါပေမဲ့အဲ့လိုပေါ့နားလည်မယ်ထင်ပါတယ်ဒီကဘာလို့ဆိုကျွန်တော်တို့ကိုယ်တိုင်လည်းပရိသတ်တယောက်ကိုတန်ဖိုးထားတာဟိုလိုပြောချစ်သူကြီးသားလို့မဟုတ်ဘူးပရိသတ်ကလည်းကျွန်တော်တို့ချစ်သူကြီးသားလို့မဟုတ်ဘူးဆိုတဲ့ပုံစံရှိတယ်အဲ့တော့ကြတော့အဲ့ဒီ relationship မှာတော့အရင်ပြောရမှာလို့ပေါ့ကျွန်တော်တို့ပရိသတ်နဲ့ကျွန်တော်နဲ့ကားစားတာမြင်ရတယ်အဲ့လိုသူတို့ကပြောတယ်ဆိုတော့စတာပေါ့ကျွန်တော်အဲ့အဲ့လိုမျိုးပေါ့သူတို့မရအောင်မကြိုက်ဘူးကိုကျူးရင်အဲ့လိုတကယ်တမ်းတော့သူတို့နားလည်ပါအဲအဓိကတော့ကျွန်တော်တို့ကဟိုဘယ်လိုပြောမလဲကျွန်တော်တို့လှုပ်ရှင်တာလှုပ်တယ်ဆိုတာလည်းပြိတ္တကိုလည်းကြည့်ပေးပါတယ်ပြိတ္တကိုလည်းကြည့်ပေးပါတယ်ကျွန်တော်တို့လှုပ်ရှင်တာလည်းလှုပ်ပြီးတော့မှအဲ့ဒီအရာလေးပေါ်မှာပြိတ္တအားပေးလာရဲ့ပေါ်မှာကျွန်တော်တို့အကျိုးခံစားခွင့်တွေရတယ်ကျွန်တော်တို့ဒီလိုမျိုးဘယ်လိုပြောမလဲကျွန်တော်တို့ချင်းတွေကိုသိတယ်အဲချင်းတွေအောင်မြင်တယ်ပြီးတော့ကျွန်တော်တို့မှဒီလိုလုပ်ငန်းလုပ်တွေရတယ်အဲ့လိုမျိုးအရာတွေနဲ့ပတ်သက်ပြီးတော့ပြိတ္တတွေကိုဒါကလည်းကျွန်တော်တို့ရဲ့ယူသွမှုကိုသူတို့ယုံကြည်ပေးတာလို့ကျွန်တော်တို့ရဲ့ယူသွမှုကိုသူတို့မယုံကြည်ပေးရင်တော့ကျွန်တော်လည်းဒီနေရာမရောက်လာဘူးအဲ့တော့အဓိကကျူးတမှုတစ်ခုကိုယူကြည့်ပေးလို့အားလုံးတယောက်တည်းကိုကျေးဇူးရတဲ့